လက်ဗရောင်းဒေသကဒေါခင်ဝင်းအသက်ခံခဲ့ရတာကို NLD အစိုးရအနေနဲ့အမြန်ဖော်ထုတ်ပေးစေချင်တယ်လို့ဒေါခင်ဝင်းရဲ့မိသားစုဝင်တွေကပြောဆိုလိုက်ပါတယ်။ဒီသတင်းကိုတော့ဇေယျချမ်းရေးကပေးပို့ထားတာပါရှင်။တိုင်းကမာလာမပြောနဲ့ကျမတို့တောင်သူသမားအချင်းချင်းလက်ဗရောင်းဒေသကတောင်သူဒေါခင်ဝင်းဟာ2014ခုနှစ်ဒီဇင်ဘာလအတွင်းမှာရဲတပ်ဖွဲ့ရဲ့တနက်နေ့ပြစ်ခတ်တာကိုခံခဲ့ရပြီးတည်ဆုံးခဲ့တာပါ။အဲဒီလိုတည်ဆုံးခဲ့ပြီးနောက်အခုအချိန်နှစ်နှစ်ကျော်ကြာတဲ့အထိအမှုမှမပေါ်ောက်သေးတဲ့အတွက်ဒေါခင်ဝင်းရဲ့မိသားစုဝင်တွေကအန်ဒီအစိုးရကိုအမြန်ဖော်ထုတ်ပြဖို့ဧပြီ29ရက်နေ့ကရန်ကုန်မြို့မှာပြုလုပ်တဲ့ရှင်းနေများကွန်ရက်သတင်းစာရှင်းလင်းပွဲမှာတောင်းဆိုလိုက်တာဖြစ်ပါတယ်။ယိုယိုတာတာနေတဲ့လူတယောက်ရဲ့တတိချောင်းကိုတပ်ပြီးအမှုပိတ်တယ်ဆိုတာဥပဒေနဲ့မညီညွတ်လို့ဒီပွဲမှာတက်ရောက်တာပါရှင်။ကျမအမှုမှန်ပေါ်အောင်လည်းဆက်လက်ဆောင်ရွက်ပေးပါလို့လည်းခုလက်ရှိအစိုးရကိုလည်းပြောချင်တယ်မမေရတကယ်ဆက်ကြရဆက်ကြရတယ်ရပါရိုးရိုးတာတာသူသူလီယာကလေးကိုဖြန်းစီအောင်ခရီးသူထွက်သွားပြီးတော့သူကဝမ်းမောင်းနေဥိုက်ကုမ္ပဏီကတန်းနဲ့ပြစ်တာတော့ဒါကိုသူတို့ကလူတယောက်အသက်တစ်ချောင်းကိုပြစ်တတ်ပြီးအမှုပိတ်တယ်ဆိုတာဥပဒေဆိုတာဒါမျိုးဥပဒေရှိလို့ချင်းဥပဒေနဲ့ဝမ်းမောင်းကုမ္ပဏီနဲ့ကြပါအလို့တပ်ကြပါတဲ့အပိတ်တော့ကြပါမိတယောက်ဒေါခင်ဝင်းအသက်ခံရမှုအမှုမှန်ပေါ်ပေါက်ဖို့လက်ဗရောင်းဒေသခံတွေနဲ့မိသားစုဝင်တွေကရှင်းနေများကွန်ရက်ကိုအကူအညီတောင်းခံတာပြီးရှင်းနေများကွန်ရက်ကလည်းအမှုလိုက်ပေးဖို့သဘောတူထားတယ်လို့ကွန်ရက်ဦးဆောင်သူတွေကပြောပါတယ်။တရားရုံးကနေပြီးတော့တင်မှုစီရင်ဖွင့်တဲ့အခါမှာလည်းဓမ္မရာတိုင်းပြေဆုံးတာမဟုတ်ဘူးဆိုပြီးတော့အဆုံးဖြတ်ပြုလိုက်တဲ့ပုံမှာဆရာကြီးရဲစခန်းကြီးပေါ့ဒေါခင်ဝင်းတည်ဆုံးမှုနဲ့ပတ်သက်ပြီးပုံမှန်300နဲ့ဖွင့်ပါတယ်။ဖွင့်ပြီးစုံစမ်းစစ်ဆေးတယ်ဆိုပြီးလုပ်လိုက်တာဟာဒေါခင်ဝင်းသေးဆိုနှစ်နှစ်ပြည့်ရနေသည့်ဘာဖြစ်မှမရဘူးကြောသွားရောက်မိတဲ့အခါမှာအဒီမှုကိုခရိုင်ဥပဒေနဲ့ခရိုင်ရဲမှုရဲ့ညွှန်ကြားချက်အရအဲဒီကျွန်တော်ဆလင်းကြီးမျိုးမှရဲစခန်းနေပါအမှုပေးသေးလိုက်တယ်ဆိုတာသိရလက်ဗရောင်းဒေသခံတွေကတော့ဒေါခင်ဝင်းမှုကို NLD အနေနဲ့လစ်လျူမရှုစေချင်တဲ့အပြင်လက်ဗရောင်းတောင်ကျင်းညစီမံကိန်းစုံစမ်းစစ်ဆေးရေးကော်မရှင်စီရင်ခံစာကိုလည်းလက်တွေ့အကောင့်ထဲပေါ်စီရင်တယ်လို့ NLD အစိုးရကိုတိုက်တွန်းကြပါတယ်ကျွန်တော်ကဇေယျချမ်းကြီးပါ